2000 မေလ 30 ရက်မွန်ပြည်နယ်ပထုံမြို့တတ္တမဇောတိကရာမကျောင်းတိုက်တွင်ရှင်ကျင်းပသည်ကျေးဇူးတော်ရှင်တတ္တမဇောတိကဆရာတော်ဘုရားကြီး၏အန္တိမအဂိဇာပနအထိတ်အမှတ်ဓမ္မသဘင်၌ဟောကြားအပ်သောလမ်းခွဲတာဖြစ်เสียလားတရားတော်လမ်းခွဲတာဝမ်းနည်းเสียလားလို့ညီးပေးထားတဲ့တရားတော်ကိုဒီနေ့ဟောကြားနာကြရအောင်မဟောမီမနာမီမှာတရားပိုင်ရှင်ဖြစ်တော်မူသောတပည့်ညုမြတ်စွာဘုရားရှင်ကိုထိုဘုရားရှင်ဤအရဟံဂုဏ်တော်ပွားများခြင်းဖြင့်ရှိဥစွာရှိခိုးပူဇော်ကြရအောင်အလုံးမဲ့လက်ဥချီထားပြီးတော့လိုက်ဆိုကြပါနှစ်ခေါက်ဂုဏ်တော်အရဟံဂုဏ်တော်ရဲ့အဓိပ္ပာယ်၃မျိုးကိုတစ်မျိုးကိုနှစ်ခေါက်စီတိုင်ပြီးပါမယ်နှစ်ခေါက်ဆိုပြီးရင်တရားနာပိသနာက၃ခေါက်ဆိုကြရမယ်အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံစိတ်ွယ်ရာရ၌ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားအရဟံစိတ်ွယ်ရာရ၌ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားအရဟံပူဇော်ထူးကိုခံယူတော်မူထိုက်သောမြတ်စွာဘုရားအရဟံပူဇော်ထူးကိုခံယူတော်မူထိုက်သောမြတ်စွာဘုရားသာဓုမြတ်စွာဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများပူဇော်ပြီးဖြစ်တဲ့အတွက်လက်ဥချီထားတာလေးတွေချထားပြီးတော့တက်တာတဲ့ဣရိယာပုနဲ့ချမ်းသာစွာတရားနာယူနိုင်ကြပါပြီဒီနေ့ဟောမယ့်တရားကောင်းစဉ်ကပါတယ်လေလမ်းခွဲတာဝမ်းနည်းเสียလားတရားကောင်းစဉ်ကမိဂုံသဘောမျိုးဖြစ်နေပါတယ်လမ်းခွဲတာဝမ်းနည်းเสียလားတရားနာပိသများလမ်းခွဲတာဝမ်းနည်းเสียလားပိပိတတာလေးဖြည့်စေချင်ပါတယ်မဟုတ်ပါဘူးဟုတ်တယ်မပြောနဲ့ဝမ်းနည်းစရာဆိုရင်လည်းဝမ်းနည်းစရာပါဖေဟာဝမ်းနည်းစရာမဟုတ်ဘူးဆိုရင်လည်းဝမ်းနည်းစရာမဟုတ်ပါဖေဟာလို့အဲ့နှစ်ခုရဲ့တစ်ခုခုလျှောက်ထားကြည့်ပါမဟုတ်ပါဖေဟာဟုတ်လားဘာဖြစ်လို့ဝမ်းနည်းစရာမဟုတ်တာဝမ်းနည်းစရာမဟုတ်ဆိုတော့ဝမ်းသာစရာပေါ့
one day I'm also not one that's the other no one is young Hobusan, Ian Majuveni, which he have no. At a Lanqueda, one is Yala, these are Galia, a ribbon, the new Tatapo, Pure Boguye, lead them or Muti Pidopoli, down to Mumu, Bogodia Yone, Lanquea, Rejam, one and needed Bogotiago. Subu Jimang the Boline Poli, Amalu Amia the Boline, Lanqueramia Vanesia, Telupioria Ragaro, Lanquera Vanesia, Mahopu Sure Tapeva, no? Vanesia Lalu, Zagaloya, Shendi, Megon Tota Mahobabu, Talimia Gozia Lasure, Zagalu Poli, Gozia Lalu Pola Champion, Adi Zagarema Gozia, Mahopu Sure Zagale Bani Vida Babu, no? So what a thing I must listen to as a guy, Pessia last of you know, Pessia last of Pessia Mobu to the tape paper. At a Lanquera, one is Yala, so the Sagaga, Lanquera, one is Yam, Hopabu, so the tape their body. Not who got a make on the formula their body, Lanquera, one is Yala, Domoho, one does Yala. Eddie Lutagego, teach and look, made and make on the formula their body. At a Lanquera, one is Yala, so the Diana Vitanaga, one is Yam, Mohopulu, she died, no? One is Yagone, Lanque Genle Shibare, one is Ya, Magone, the Nibiano, one is Yam Malure, Lanque Genle Shibare. Logama, Asa Sura Shi, Sunda Surale Shiare. Gay Jensure, Sashi Lucy, G and Jensure, Santa Gale Shiare, Nubio Jensure, Sashi, Omin Jensure, Santa Shiare, Jama Jensure, Sashi, Passon Shimle, Shana Jen, Najin Sure, Santa Shiame, Wipa Jensure, Sashi, They song in the song that she may, Bang song in the Sashi, Quaquajin the song that she may, Logaye the Babagoga Sashi, so she did at the Jam, Bang song in the she and Lanquajin Sura, she has a maybe. Lanquajin and Nizin Mia, she need a babe, Lanquajin and Namushi, at the she, Lanquajin, they song below Lanquajin. Shingwe Koyare Lanquajin, Pigwe Koyare Lanquajin, Subido Lanquajin, Namushivare. Shingwe Koyare Lanquajin Aro, at the she near Mia Galabalo, Nizin Mia, Jinsai Niare, Logatan Takubabe, Logatan Sura, Loga Dama, Loga Sura, Loga Irema Dama, Chita de the Votia. Subaro Tangajinia. Pitchare, the engineer, Nabe, Lefay in Tanyare, Swinley. Aya on Lefay in Tamidalo, Chaidan, going go Pianaro, Mensuro, Lamakoyaula, Lankoyabari, the engine, Shilano Subia doing good like Tomo, going Matula, Elena, the La Ilum Pipu, the Cardia Mephisim, Mirano, Mephianaimu. Tira Taliban Dizin, don't do it, Lanquajimabe. Jang Dore solution lay. Jang Dore, Jama, Jampone, Jang Saturday Chani, Johnson Conan to the Chinti, Jang Maniare, Johnson Conan, T like B, Suraneko, Ingo, Piana Jayare, Jama Tuyare, Tangajin, Bountain in Ele, Lanquayare, Ginu Lizare, Sia Siama Manele, Lanquayare, and Nizin Jundiare, Lanquajimave. Siam Nebogusole, to do Webo. Zirema, Zipune Chendi, Zidine Chendi, Ziba Tanyane, Sainina Jimbo Gurinele, Kidakana, Bouncing Yare, Go Sain La Wanija Powder in Eleve, Kidakana, Bouncing Yare. The women Zibino, Zibaby, going go Piana Visueno, Madame Chillavare, Sore Sanina Jenile Makoyaula. Go Gound you Budine, Gound you needed powder in Elemakoyaula. Koyabari
ယုံတက်တဲ့လူလည်းဒီတိုင်းပဲပေါ့လေကိုယုံကိစ္စဆောင်ရွက်ပြီးလို့ယုံစင်းညရောက်တော့ကိုရင်ကိုပြန်ယုံမှတွေ့တဲ့လူတွေနဲ့ကိုနဲ့လမ်းခွဲကြရတယ်အဲဒီလိုအဖြစ်ရှင်ခွဲခွဲရတဲ့လမ်းခွဲခြင်းကတော့နေ့စဉ်နဲ့အမျှအချိန်တိုင်းကြုံတွေ့နေကြရတာပါတိတ်ချစ်လာပါတယ်ဆိုတဲ့ဇနီးမောင်နှံနှစ်ဦးတောင်းမှတစ်ချိန်လုံးတပူးတွဲနေလို့မရပါဘူးလမ်းခွဲတဲ့ချိန်ဆိုတာရှိရသေးပါတယ်ဆိုတော့အိမ်မှာနေနေနဲ့တယောက်ကအပြင်မှာဈေးရောက်နေတယ်တယောက်ကအိမ်မှာအမင်းချက်ဟင်းချက်လုပ်နေတယ်ဆိုရင်လေဇနီးမောင်နှံနဲ့လမ်းမခွဲရဘူးလားလမ်းခွဲနေရတာပဲမမြင်တွေ့ရတော့ဘူးမျိုးသားကကိစ္စတစ်ခုရှိလို့ပြင်ထွက်သွားတဲ့အခါဆိုရင်လေလမ်းခွဲရတာပဲအမျိုးသမီးကကိစ္စရှိလို့ပြင်ထွက်သွားရင်လေလမ်းခွဲရတာပဲတရက်တကြီးကိုသွားမှမဟုတ်ပါဘူးကိုယ်အိမ်ရဲ့အပြင်ဘက်ကိုထွက်သွားတဲ့အချိန်နဲ့လမ်းခွဲရတယ်ကိုယ်အိမ်ရဲ့ပေါ်ထပ်နဲ့အောက်ထပ်အိမ်ရှိနဲ့အိမ်နောက်ဒီလိုသွားလာခြင်းအဖြစ်လည်းပဲလမ်းခွဲနေကြရတာပါပဲအတိတ်ကံကောင်းလုံးလို့တိတ်ချစ်ကြတဲ့ဇနီးမောင်နှံယောက်ကအမြဲတမ်းမျက်စိအောက်ကအပြောင်းမခံတပူးတွေနေတယ်ပဲထားအောင်တော့နောက်ဆုံးကြင်ကြီးချင်းငယ်ဆွညင်လို့ရေအိမ်ငန်းနဲ့ဝင်တော့လမ်းမခွဲရဘူးလားလမ်းခွဲရပါတယ်စက္ကန့်နဲ့မျှအမြဲတမ်းကိုချစ်တဲ့သူနဲ့တပူးတွေပေါင်းတင်ဆက်ဆံနေရတယ်ဆိုတာရှိရဲ့လားမရှိပါဘူးလမ်းခွဲခြင်းဆိုတာနေ့စဉ်နဲ့မျှရှိပါတယ်ရှင်ခွဲခွဲရတဲ့လမ်းခွဲခြင်းဆိုတာရှိတယ်အဲ့ဒီလိုလမ်းခွဲကြတဲ့ရှင်ခွဲခွဲတဲ့လမ်းခွဲခြင်းတွေမှာလည်းပဲဝမ်းနေတဲ့လမ်းခွဲခြင်းရှိတယ်ဝမ်းမနေတဲ့လမ်းခွဲခြင်းဆိုပြီးတော့ရှိပါတယ်တရားနာပိဋကများဥစဉ်ပါဝင်တရားနာပိဋကများကျင်လည်နေကြရတဲ့တန်တရားဆိုတာကမြစ်ပြင်ကြီးနဲ့တူတယ်ဥစဉ်တို့တွေကတော့မြစ်ပြင်ထဲမှာရှိတဲ့ဗေဒာပင်လေးတွေနဲ့တူပါတယ်ကံကြမ္မာကတော့ကံတရားကတော့လေနဲ့တူတယ်တောင်ဘက်ကနေလေတိုက်လိုက်တော့ဗေဒာပင်လေးတွေမြောက်ဘက်ရွေ့သွားလိုက်မြောက်ဘက်ကနေလေကတိုက်လိုက်တော့တောင်ဘက်ရွေ့သွားလိုက်ရှေ့ကတိုက်လိုက်တော့နောက်ဘက်ရွေ့နောက်ဘက်ကတိုက်လိုက်တော့ရှေ့ဘက်ရွေ့နဲ့လေခေါ်ဆောင်ရနောက်ကိုဗေဒာပင်တွေရွေ့ပြီးတော့သွားကြတယ်အဲ့ဒီလိုရွေ့သွားရင်လည်းအခါတည်းမှာဟိုဗေဒာအုပ်နဲ့ဆုံလိုက်ဒီဗေဒာအုပ်နဲ့ဆုံလိုက်ဒီလေတိုက်လိုက်လို့ပဲဆုံပြီးသားဗေဒာအုပ်နဲ့ကွဲသွားပြန်လိုက်တပင်နဲ့ဖြစ်နေရပြန်လိုက်တော့ကြလေချောင်းတင်သွားလို့ဟိုဗေဒာတအုပ်နဲ့ပြန်ပေါင်းမိလိုက်အဲ့ဒီလိုအပြင်တန်မြတ်တိဟုသောမြစ်ပြင်ကျဲကြီးထဲမှာဥစဉ်တို့တွေဟာကံလေပင့်တဲ့အတိုင်းကံလေကစီမံပေးလိုက်တဲ့အတိုင်းပေါင်းဆောင်ခြင်းဆိုတာတွေဖြစ်ရတယ်ခွဲခွာခြင်းဆိုတာတွေဖြစ်ရတယ်နေ့စဉ်နဲ့အမျှလာစဉ်နဲ့အမျှနှစ်စဉ်နဲ့အမျှဆိုသလိုကြုံတွေ့နေရတဲ့လမ်းခွဲခြင်းလေးတွေပါပဲဒါလောက်ပြောလိုက်ရင်ဉာဏ်နဲ့ချက်ထွင်းပြီးတော့အသေးစိတ်ဆင်ခြင်လို့ရသွားပြီအဲ့ဒီလိုအသက်ရှင်နေစဉ်မှာရှင်ခွဲခွဲရတဲ့လမ်းခွဲခြင်းနဲ့လမ်းခွဲရတဲ့အခါမှာလဲလမ်းခွဲတာဝမ်းနည်းစရာလားဆိုတဲ့မိကုံးကအကျုံးဝင်ပါတယ်တချို့ပုဂ္ဂိုလ်တွေအတွက်လမ်းခွဲခြင်းဟာဝမ်းနည်းစရာဖြစ်ပြီးတော့တချို့ပုဂ္ဂိုလ်တွေအတွက်လမ်းခွဲခြင်းဟာဝမ်းနည်းစရာမဖြစ်ပါဘူးခြုံငုံပြီးတော့ပြောရမယ်ဆိုတော့ကောင်းသောလမ်းခွဲခြင်းနဲ့လမ်းခွဲရင်တော့ဝမ်းနည်းစရာမလိုဘူးပေါ့မကောင်းသောလမ်းခွဲခြင်းနဲ့လမ်းခွဲရင်တော့ဝမ်းနည်းစရာလိုတယ်ဝမ်းနည်းရမယ်ဒီတော့လမ်းခွဲခြင်းမှာဖြစ်တတ်တဲ့သဘောတွေကအကျမ်းပြင်းလေးပြောရမယ်ဆိုရင်ရှင်ခွဲခွဲရတဲ့လမ်းခွဲခြင်းမှာတဏှာနဲ့လမ်းခွဲလို့ရှိရင်ဝမ်းနည်းရတယ်မေတ္တာနဲ့လမ်းခွဲလို့ရှိရင်တော့ဝမ်းနည်းစရာမလိုဘူးတဏှာဆိုတာကတစ်ဖက်အာယုံပေါ်မှာညှိကပ်နေတဲ့သဘောရှိပါတယ်တစ်ဖက်အာယုံကိုအာယုံပြုပြီးတော့မိမိရဲ့ကိုယ်စိတ်နှပါချမ်းသာမှုကိုရယူလိုတဲ့သဘောရှိပါတယ်ကိုယ်အကျိုးထက်သူ့အကျိုးထက်ကိုယ်အကျိုးကိုရှေ့ရှုတဲ့သဘောရှိပါတယ်လမ်းခွဲခြင်းနဲ့ပတ်သက်လို့ပြောမယ်ဆိုရင်တော့တဏှာရဲ့သဘောဟာတစ်ဖက်အာယုံပေါ်မှာညှိကပ်နေတဲ့သဘောရှိတယ်နှောင်ဖွဲ့နေတဲ့သဘောရှိတယ်ဒီတော့လူတစ်ယောက်နဲ့တစ်ယောက်တခဏဆုံတွေ့ပြီးလို့လမ်းခွဲရပြီဆိုတဲ့အခါကိုခွဲလဲရတဲ့ပုဂ္ဂိုလ်ပေါ်မှာတဏှာနဲ့ညှိကပ်နေမယ်နှောင်ဖွဲ့ပြီးတော့ထားမယ်ရှစ်ပတ်ပြီးတော့ထားမယ်ဆိုရင်မိမိရဲ့စိတ်အစဉ်မှာမိမိလမ်းခွဲလဲရတဲ့ပုဂ္ဂိုလ်ကိုပဲအမြဲတမ်းမြင်ရောင်ပြီးတော့မိမိရဲ့စိတ်အစဉ်မှာမိမိကိုခွဲထွက်သွားတဲ့ပုဂ္ဂိုလ်ကပဲလွှမ်းမိုးပြီးတော့ဝမ်းနည်းရပါတယ်မေတ္တာနဲ့လမ်းခွဲပြီးဆိုရင်တော့
တစ်ဖက်ပုဂ္ဂိုလ်ကမိမိရဲ့စိတ်စဉ်မှာမလွှမ်းမိုးတော့ပါဘူးမေတ္တာရဲ့သဘောကတစ်ဖက်အာယုံပေါ်မှာညှိကပ်ရစ်ပတ်နှောင်ဖွဲ့နေတဲ့သဘောမရှိပါဘူးတစ်ဖက်သားကိုကောင်းစားစေခြင်းနဲ့ချမ်းသာစေခြင်းနဲ့အဆဆရရအရှင်ပြေစေခြင်းနဲ့တစ်ဖက်သားကောင်းကျိုးရတယ်ဆိုရင်ပဲကျေနပ်နေတဲ့သဘောရှိပါတယ်လူချင်းထိတ်တိုက်တွေ့တဲ့အခါမှာလည်းပဲတစ်ဖက်သားကောင်းကျိုးဖြစ်မဲ့တစ်ဖက်သားစိတ်ချမ်းသာမဲ့စကားကိုပဲပြောဆိုပါတယ်တစ်ဖက်သားကောင်းကျိုးဖြစ်မဲ့တစ်ဖက်သားစိတ်ချမ်းသာမဲ့အပြုမှုကိုပဲပြုပါတယ်စိတ်စဉ်ကလည်းပဲတစ်ဖက်သားစိတ်ချမ်းသာမဲ့ကောင်းကျိုးပြုမဲ့အတွေ့အကြံတွေကိုပဲတွေးပါတယ်အကြောင်းအလျော်စွာလမ်းခွဲလိုက်ရတဲ့အခါမှာလည်းပဲတစ်ဖက်အာယုံမှာညှိကပ်ပြီးတော့ဝမ်းနေနေတယ်ပူဆွေးနေတယ်တတိယတန်တနေတယ်လွန်ဆွတ်နေတယ်ဆိုတာမရှိဘူးတွေ့ဆုံကြမှလည်းသူ့အကျိုးကိုငါဆွမ်းနေသလောက်ဆောင်ရွက်ပေးလိုက်ပြီအခုမတွေ့ဆုံရတဲ့အချိန်မှလည်းပဲသူ့လုပ်ပြီးတော့သူ့ဘာသာသူကောင်းကျိုးချမ်းသာဖြစ်အောင်နေထိုင်သွားလိမ့်မယ်ကိုယ့်ဘက်ကလည်းသူကောင်းကျိုးချမ်းသာဖြစ်ဖို့အစဉ်ပြေဖို့မေတ္တာဓာတ်လေးပို့လှုပ်ပြီးတော့နေလိုက်မယ်တစ်ဖက်သားပေါ်မှာဆွဲဆွဲလန်းလန်းညှိကပ်ပြီးတော့မနေပါဘူးတစ်ဖက်သားဘယ်လိုများနေမလဲအစင်မပြေပါမလားဆိုပြီးတော့စိုးရိမ်တောကလည်းပဲဖြစ်မနေပါဘူးကိုလှုပ်တဲ့လှုပ်ထိုက်တာလှုပ်ပေးခဲ့ပြီးပြီကိုပြောတဲ့ပြောထိုက်တာပြောပေးခဲ့ပြီးပြီကိုတာဝန်တော့ကြည်ပြီကိုလည်းပဲကိုလှုပ်ကိုဆက်လှုပ်တော့မယ်ဆိုပြီးတော့ကိုလှုပ်လေးကိုလှုပ်နေကြမှာပဲဒီတော့အသက်ရှင်စဉ်မှာတယောက်နဲ့တယောက်လမ်းခွဲကြတဲ့အခါတဏှာနဲ့လမ်းခွဲပြီးဆိုရင်တစ်ဖက်အာယုံပေါ်မှာညှိကပ်ဆွဲလန်းပြီးတော့နေတဲ့အတွက်ကြောင့်တစ်ဖက်အာယုံကမိမိရဲ့စိတ်စဉ်ကိုကျိုးနဲ့တုပ်တယ်လို့ချုပ်ကန်ပြီးတော့ထားတဲ့အတွက်ကြောင့်တဏှာနဲ့လမ်းခွဲရင်ဝမ်းနေရတာပါပဲသူဘလို့များနေမလဲသူဘလို့များဖြစ်နေမလဲသူငါကိုတတိမှရမှရပါမလားငါကတော့သူ့ကိုတတိရလိုက်ရတာငါတတိရသလောက်သူတတိမှရမှရပါမလားအဲ့ဒီလိုတဏှာနဲ့လမ်းခွဲလိုက်တာဆိုတော့ဝမ်းနေတဲ့စိတ်တွေဖြစ်နေရပါတယ်မေတ္တာနဲ့လမ်းခွဲတာကတော့မေတ္တာရဲ့သဘောကတယောက်နဲ့တယောက်ဆုံတွေ့ရဖို့အဓိကမဟုတ်ဘူးတစ်ဖက်သားအကျိုးဖြစ်ဖို့အတွက်တစ်ဖက်သားအကျိုးဖြစ်စေခြင်းနဲ့စိတ်ကလေးရှိနေရင်ပြီးတာပဲမဆုံတွေ့ရတဲ့အတွက်ကြောင့်ဝမ်းနေခြင်းပူဆွေးခြင်းတန်တခြင်းတတိယခြင်းလွန်ဆွခြင်းဆိုတာမရှိပါဘူးဒါကြောင့်အကျဉ်းချုပ်မှတ်ရမှာကတဏှာနဲ့လမ်းခွဲလို့ရှိရင်ဘာဖြစ်ရလဲဝမ်းနေရတတ်တယ်မေတ္တာနဲ့လမ်းခွဲရင်တော့ဝမ်းမနေရတော့ဘူးမိမိတို့ဉာဏ်နဲ့ချဲ့ထွင်းပြီးတော့သဘောပေါက်လိုက်ပေါ့ဦးဇင်းတို့ကတော့အကျဉ်းပြမဲ့ပြောသွားတာပါအဲ့တော့မေတ္တာနဲ့လမ်းခွဲတဲ့ပုဂ္ဂိုလ်ဟာကိုယ်အလုပ်ကိုတယောက်နဲ့တယောက်မဆုံတွေ့ရတဲ့အချိန်မှလည်းပဲကိုယ်အလုပ်ကိုလုပ်ပြီးတော့နေတတ်သွားပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်တော့အလုံးနဲ့လမ်းခွဲတာဟာဝမ်းနေစရာမလိုဘူးအလုံးမရှိဘဲနဲ့လမ်းခွဲတာကတော့ဝမ်းနေရတယ်အလုံးဆိုတဲ့နေရာမှာခံယူချက်လေးနဲ့ပြီးတော့ဥဒိချက်ပြတ်သားတဲ့အလုံးဆွေဆွေမြဲမြဲခိုင်ခိုင်မာမာရှိနေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဘယ်သူနဲ့ဘာအကြောင်းကြောင့်လမ်းခွဲရဝမ်းမနေပါဘူးနှစ်ယောက်ဆုံတွေ့နေတာကမှကိုယ့်အလုပ်ကိုမလုပ်ဖြစ်တဲ့အတွက်ကြောင့်အချိန်ကုန်သေးတယ်နှောင့်ယှက်ဖြစ်သေးတယ်သို့တော့ဆုံတိုက်တဲ့လောက်တော့သူ့တိုင်းနဲ့ပြီးတော့ဆုံတွေ့ရမှာပေါ့အမြဲတမ်းကြီးပဲဆုံတွေ့ပြီးတော့နေကြမယ်ဆိုရင်လေကိုယ်ခံယူချက်လေးလေးနက်နက်နဲ့ဥဒိချက်ပြတ်ပြတ်သားသားချမှတ်ထားတဲ့အလုပ်ကိုမလုပ်ဖြစ်ဖက်နဲ့အလုပ်တွေနှောင့်နှေးသွားလိမ့်မယ်အလုပ်တွေလင်းဟင်းသွားလိမ့်မယ်ဒီတော့လမ်းခွဲလိုက်ရတဲ့အခါမှာကိုယ့်အလုပ်ကိုကြိုးစားပြီးလုပ်လိုက်ခြင်းအပြင်ကိုယ့်အလုပ်ထဲမှာစိတ်ကိုနှစ်ထားလိုက်ခြင်းအပြင်ဝမ်းနေတဲ့စိတ်ဆိုတာဖြစ်မလာတော့ဘူးဒီအလုပ်ဟာငါမလုပ်မဖြစ်တဲ့အလုပ်ပဲလို့နားလည်ထားတဲ့အလုပ်ဒီအလုပ်ဟာငါကိုယ်တိုင်လုံးမှဖြစ်မယ်လို့သဘောပေါက်လက်ခံထားတဲ့အလုပ်ဒီအလုပ်ဟာလုပ်လို့ရှိရင်ကောင်းကျိုးချမ်းသာတွေအကြီးအကျယ်ဖြစ်ထွန်းစေနိုင်တယ်လို့ယုံကြည်ချက်ရှိတဲ့အလုပ်ဒီအလုပ်ဟာအချိန်ဆွဲပြီးတော့လေးလေးဖက်ဖက်လုပ်နေရမယ့်အလုပ်မဟုတ်ဘူးမြန်မြန်ထက်ထက်တွတ်တွတ်လဲလဲနဲ့ကုချက်ချင်းကိုပဲလုပ်ရမယ့်အလုပ်ပဲလို့သိမြင်ထားတဲ့အလုပ်အဲ့ဒီလိုအလုပ်မျိုးခိုင်ခိုင်မာမာဆွဆွမြဲမြဲရှိနေတဲ့ပုဂ္ဂိုလ်ဟာဘယ်သူနဲ့ဘာအကြောင်းကြောင့်ပဲလမ်းခွဲရဝမ်းမနေတော့ပါဘူးကိုချစ်တဲ့ခင်တဲ့ပုဂ္ဂိုလ်နဲ့မဆုံတွေ့ပဲနေရတဲ့အချိန်မှာကိုအလေးနဲ့ထားတဲ့ကိုစိတ်ပါဝင်စားတဲ့အလုပ်ကလေးကရှိနေတော့သူ့မှာဝမ်းနေဖို့အချိန်မရတော့ဘူးဝမ်းနေတယ်ဆိုတာအလုပ်မရှိတဲ့လူတွေရဲ့အလုပ်ဖြစ်ပါတယ်စိုးရင်ပူဆွေးတယ်ဆိုတာလည်းအလုံးမရှိတဲ့လူတွေရဲ့အလုပ်ဖြစ်ပါတယ်တတိယတန်တနေတယ်ဆိုတာလည်းအလုံးမရှိတဲ့လူတွေရဲ့အလုပ်ဖြစ်ပါတယ်
ခံယူချက်လေးနဲ့ပြီးတော့ဥတီချက်ပြတ်သားတဲ့အလုပ်မလုပ်မဖြစ်လို့ခံယူထားတဲ့အလုပ်ကိုမှရှိနေပြီအဲ့ဒီအလုပ်ပေါ်မှာလည်းတကယ်စိတ်ပါဝင်စားမှုရှိနေတယ်ဆိုရင်ဘသူနဲ့လမ်းခွဲရလို့မှဝမ်းနေမနေပါဘူးဘသူကိုမှလည်းတတိယတန်းတက်ပြီးတော့လွန်ဆွတ်ပူဆွေးမနေပါဘူးဘသူအတွက်မှလည်းပဲစိုးရင်တော့ကတွေဖြစ်မနေတော့ပါဘူးအလုံးမရှိတဲ့သူတွေသာဝမ်းနေတာတို့ပူဆွေးတာတို့စိုးရင်တော့ကဖြစ်တာတို့ဆိုတာဖြစ်နေရတာပါဒါကြောင့်ခိုင်မာဆွေးမြဲတဲ့အလုပ်တစ်ခုရှိနေတဲ့ပုဂ္ဂိုလ်ဟာလေဘသူနဲ့ပဲဘာအကြောင်းကြောင့်လမ်းခွဲရဝမ်းမနေတော့ပါဘူးအလုံးမရှိတဲ့သူဆိုရင်တော့အတွေးတွေနဲ့ပြန်လွင်ပြီးတော့အတွေးထဲမှာပါတဲ့ဇယုတ်တည်းရဲ့စေစားချက်အတိုင်းဝမ်းနေမှုဆိုတာဖြစ်ရတယ်ဝမ်းနေတယ်တို့ပူဆွေးတယ်တို့တရိယာတန်တာတယ်တို့လွန်ဆွတ်တယ်တို့ဆိုတာတကယ်တော့အတွေးတွေကြောင့်ဖြစ်တာပါသူ့အကြောင်းကသာကိုမတွေးမိရင်သူ့ကိုတရိယာတန်တာတဲ့စိတ်ဆိုတာဖြစ်ပါမလားသူ့ကိုသာတတိမရဘူးဆိုရင်သူနဲ့ပတ်သက်ပြီးတော့ဝမ်းနေတဲ့ခံစားချက်ဖြစ်ပါမလားမဖြစ်ပါဘူးအတွေးတွေကြောင့်သာလျှင်ဝမ်းနေခြင်းစတဲ့မကောင်းတဲ့စိတ်တွေဖြစ်နေရခြင်းဖြစ်ပါတယ်ခိုင်မာလေးနဲ့တဲ့အလုပ်ကိုဆွေးဆွေးမြဲမြဲစိတ်ပါဝင်စားစွာလုပ်နေတဲ့ပုဂ္ဂိုလ်ဟာဘသူအကြောင်းမှတွေးဖို့အချိန်မရတော့ဘူးအတွေးထဲမှာဘသူမှထင်ပေါ်မလာတဲ့အတွက်ကြောင့်ထင်ပေါ်လာရင်ဖြစ်မဲ့ဝမ်းနေခြင်းပူဆွေးခြင်းစတဲ့စိတ်ရဲ့သဘာဝတွေမဖြစ်လာတော့ပါဘူးဒါကြောင့်လူတယောက်ဝမ်းနေနေပြီပူဆွေးနေပြီဆိုရင်တော့ကတွေဖြစ်နေပြီလွန်ဆွနေပြီတန်တနေပြီဆိုရင်အာမနာတတ်ဘူးဆိုတော့မေးရမှာကတော့နင်းအားနေလားလို့ဒီလိုပဲမေးရမှာပဲเนาะတိတ်အားနေလားလို့ဒီလိုပဲမေးရမယ်ဘာလို့လဲဆိုတော့ဝမ်းနေတဲ့ပူဆွေးတဲ့ဆိုတာအားမှာပဲလုပ်လို့ရတဲ့အလုပ်ကိုเนาะကိုယ်အလုပ်ထဲမှာစိတ်ပါဝင်စားနေမယ်အလုပ်ကိုစိတ်လိုလက်ရလုပ်နေမယ်ဆိုရင်ဝမ်းနေခြင်းဆိုတာမဖြစ်နိုင်တော့ဘူးဘာလို့လဲဆိုတော့အတွေးဝင်ခွင့်မရတော့လို့ဝမ်းနေခြင်းစတဲ့စိတ်တော်ကတွေဖြစ်ရတယ်ဆိုတာအတွေးဝင်ခွင့်ရနေလို့ပါဒီလိုပြောတော့လည်းပဲဝမ်းနေပူဆွေးတတ်တဲ့သူတောကဖြစ်တတ်တဲ့သူကိုအာမနာရတော့ရောက်နေတာပေါ့နော်မညာတာရတော့ရောက်နေတယ်သို့သော်လေတရားအရှိကိုတော့တရားအရှိတိုင်းပြောရမှာပဲနော်လိုက်နာနိုင်တာမလိုက်နာနိုင်တာစိတ်တဲ့ရင်းချက်တာမရင်းချက်တာကတော့ကာယကံရှင်ရဲ့အပိုင်းမှာပဲအဲ့တော့အလုံးနဲ့လမ်းခွဲလို့ရှိရင်ဝမ်းနေမှုမဖြစ်ပါအလုံးမရှိဘဲနဲ့လမ်းခွဲလို့ရှိရင်တော့ဝမ်းနေမှုဖြစ်ပါတယ်အလုံးလို့ဆိုတဲ့နေရာမှာလည်းပဲအတ္တမဝါကြောင့်အလုံးကိုဆိုလိုတာမဟုတ်ပါဘူးအတ္တမဝါကြောင့်အလုံးဆိုတာကတော့အများအားဖြင့်သူ့အချိန်ပိုင်းနဲ့သူပဲလုပ်ရတာဆိုတော့အချိန်ပြည့်လုပ်ရတဲ့အလုံးမဟုတ်ဘူးတချို့သိတ်ကိုအလုံးကြီးကျယ်တဲ့ပုဂ္ဂိုလ်ဆိုရင်တော့လည်းပဲအိပ်ပျော်နေတဲ့အချိန်ကလွှဲရင်ချိန်ပြည့်ဒီသမီးဝမ်းကြောင့်လှုပ်ထဲမှာစိတ်ကိုနှစ်ထားရမှာပေါ့လေအများစုကတော့အဲ့ဒီလိုအိပ်ပျော်နေတဲ့အချိန်ကလွှဲရင်စက္ကန့်နဲ့အမျှမိနစ်နဲ့အမျှသမီးဝမ်းကြောင့်အလုပ်ထဲမှာကြီးပဲနှစ်ထားစရာအလုပ်မျိုးမရှိကြပါဘူးဈေးရောက်နေသူဆိုလို့ရှိရင်လည်းဈေးဖွင့်တဲ့အချိန်ဈေးဖွင့်တဲ့အချိန်ကနေဈေးသိမ်းတဲ့အချိန်ထိဒီအချိန်ကန့်သတ်အတွင်းမှာပဲဈေးရောက်တဲ့အလုပ်ကိုလုပ်ရတယ်သမီးဝမ်းကြောင့်အလုပ်ကိုလုပ်ရတယ်ဈေးသိမ်းလို့အိမ်ပြန်ပြီးဆိုရင်အားသွားပြီပေါ့အတမဝဉ္ဇနဲ့ပတ်သက်တဲ့အလုပ်အားသွားတာကိုပြောတာပါအိမ်မှုကိစ္စတို့လူမှုကိစ္စတို့တော့ရှိမှာပေါ့အဲ့တော့ခိုင်မာဆွေးမြဲတဲ့အလုပ်တစ်ခုရှိရမယ်ဆိုတာအထူးအဖြစ်တော့ဝါသနာပါတဲ့အလုပ်တစ်ခုဆွေးဆွေးမြဲမြဲရှိရမှာကိုပြောတာပါလောကအလုပ်ပဲဖြစ်ဖြစ်ဓမ္မအလုပ်ပဲဖြစ်ဖြစ်ပေါ့လောကအလုပ်နေနဲ့ဆိုလို့ရှိရင်လည်းဥပမာစာဖတ်တဲ့အလုပ်ပေါ့စာဖတ်တဲ့အလုပ်ပေါ်မှာခံယူချက်၄နဲ့တည်းဆိုရင်အာဘီဆိုတာနဲ့အတမဝဉ္ဇနဲ့ပတ်သက်တဲ့အလုပ်အာဘီဆိုတာနဲ့စာလေးကိုစိတ်ပါဝင်စားတဲ့စာကိုကောက်ဖတ်လိုက်မယ်အဲ့ဒီလိုဆိုတော့ဝမ်းနေခြင်းရသေးလားမရတော့ပါဘူးအတွေးတွေဝင်ခွင့်မရတော့ဝမ်းနေမှုဆိုတာလည်းမဖြစ်တော့ဘူးနောက်ပြီးတော့အာကစားပေါ့တချို့လည်းမိမိဝါသနာပါတဲ့အာကစားအလုပ်ကိုတမင်ဝါကြောင့်အလုပ်ကနေအာပြီးဆိုတဲ့အချိန်ယူပြီးတော့အာကစားအလုပ်ကိုလုပ်လိုက်တယ်ကိုစိတ်ပါဝင်စားတဲ့အာကစားထဲမှာစိတ်ကိုနှစ်ထားလိုက်ပြီးဆိုတော့လည်းပဲဝမ်းနေဖို့အချိန်မရတော့ဘူးအဲ့ဒီလိုအဖြစ်ပေါ့လေဝါသနာပါတဲ့အလုပ်တစ်ခုခိုင်မာလေးနဲ့ဆွေးမြဲစွာရှိနေရမယ်ပြီးတော့ဓမ္မအလုပ်ကလည်းပဲခိုင်မာလေးနဲ့ဆွေးမြဲစွာရှိနေရမှာပါပဲဒါနသီလသမထဝိပဿနာကုသိုလ်အလုပ်ဓမ္မအလုပ်ကိုလည်းပဲဝါသနာပါရမယ်တကယ်လို့ဝါသနာမပါဘူးဆိုရင်လည်းပဲဝါသနာပါအောင်ပြုစုပြောထောင်ဝင်းမြူရမှာပါပဲဝါသနာပါတဲ့အလုပ်ပဲလုပ်ရမယ်ဝါသနာမပါတဲ့အလုပ်မလုပ်ရဘူးဆိုတော့တရားဓမ္မလို့ငါဝါသနာမပါဘူးမလုပ်ဘူးကွာလို့ဒီလိုပြစ်ထားလို့မရဘူး
တရားဓမ္မနဲ့ပတ်သက်တဲ့လူကတော့ဝါဒနာပါတိဖြစ်စီမပါတိဖြစ်စီပါအောင်ပြုစုပြောထောင်ရမှာပါပဲအဲ့ဒီလိုအပြင်စာဖတ်ခြင်းဆက်ရှိတဲ့လောကအလုပ်ဒါနသီလသမထဝိပဿနာဓမ္မအလုပ်အဲ့ဒီလိုဝါဒနာပါတဲ့လောကအလုပ်ဓမ္မအလုပ်ကိုခိုင်ခိုင်မာမာလေးလေးနက်နက်ဆွဲဆွဲမြဲမြဲစိတ်ပါဝင်စားစွာအစဉ်တစ်ဖြင့်ပြုလုပ်အားထုတ်နေတဲ့ပုဂ္ဂိုလ်ဟာလည်းပဲဘာအကြောင်းကြောင့်ပဲဘယ်သူနဲ့လမ်းခွဲရဝမ်းမနေတော့ပါဘူးမိမိတို့ညာနဲ့ချက်ထွင်းပြီးတော့ဘယ်လိုလမ်းခွဲခြင်းဟာဝမ်းနေရတယ်ဘယ်လိုလမ်းခွဲခြင်းကတော့ဝမ်းမနေရဘူးဆိုတာစဉ်းစားဆင်ခြင်ကြရုံပါပဲဒီတော့ဒီမေတ္တာနဲ့လမ်းခွဲခြင်းအလုံးနဲ့လမ်းခွဲခြင်းဆိုတဲ့သဘောနှမျိုးတွေကဆောင်းမောလေးတစ်ခုဆိုကြရအောင်မေတ္တာနဲ့သာလမ်းခွဲပါစိတ်မှာဝမ်းမနေမေတ္တာနဲ့သာလမ်းခွဲပါစိတ်မှာဝမ်းမနေမြတ်စွာဘုရားရှင်လက်ထက်တုန်းကအရှင်မဟာကတ္တဗမထေရနဲ့ဗဒ္ဒကာပိလာနိထီရိမဆိုတာတရားနာပိဋကအများစုကြားဘူးပြီးကြပြီးသားပါကြားဘူးပြီးကြတာပါကြားဘူးကြပြီးသားပါအဲ့ဒီအရှင်မဟာကတ္တဗမထေရအလောင်းပိပ္ပလိလူလင်နဲ့ဗဒ္ဒကာပိလာနိထီရိမအလောင်းမေဗဒ္ဒတို့ရဲ့လမ်းခွဲခြင်းဟာအမတန်အတူယူစရာကြည်ညိုစရာအားကြစရာလိုက်နာကျင့်သုံးစရာကောင်းပါလေလမ်းခွဲတာဝမ်းနည်းစရာမဟုတ်ဘူးဆိုတာကိုသူတို့ရဲ့လမ်းခွဲခြင်းကသက်သေပြခဲ့ပါတယ်သာသနာသမိုင်းမှာအကောင်းဆုံးလမ်းခွဲခြင်းအမြင့်မြတ်ဆုံးလမ်းခွဲခြင်းနဲ့လမ်းခွဲခဲ့ကြတဲ့အရှင်မဟာကတ္တဗမထေရအလောင်းပိပ္ပလိလူလင်နဲ့ဗဒ္ဒကာပိလာနိထီရိမအလောင်းမေဗဒ္ဒတို့ရဲ့အကြောင်းတွေကလမ်းခွဲခြင်းနဲ့ဆက်ဆိုင်တဲ့အချက်လက်တစ်စိတ်တတိသားကိုပဲကွက်ပြီးတော့အာယုံပြုကြည့်ကြအောင်ပိပ္ပလိလူနဲ့မေဗဒ္ဒနှစ်ယောက်လုံးဟာဗြဟ္မပြည်ကနေဆင်းသက်လာကြတဲ့ပုဂ္ဂိုလ်တွေဖြစ်တယ်လူဘဝကလာတဲ့သူကိုလူဝင်စားလို့ဆိုရင်ဗြဟ္မဘဝကလာတဲ့ပုဂ္ဂိုလ်ဆိုတော့ဘာဝင်စားလို့ပြောမလဲဗြဟ္မဝင်စားလို့ပြောရမှာပေါ့အဲ့တော့ပိပ္ပလိလူနဲ့မေဗဒ္ဒဟာဗြဟ္မဝင်စားတွေဖြစ်တယ်ဗြဟ္မဝင်စားတွေဆိုတော့လောကီအာယုံကာမဂုဏ်တွေအပေါ်မှာတာယာနှစ်သက်တတ်မဲ့ဆွဲလန်းခြင်းမရှိကြဘူးအထူးသဖြင့်အိမ်တော်မှုဒုက္ခနဲ့ပတ်သက်တဲ့ကာမဂုဏ်ချမ်းသာပေါ်မှာလုံးဝစိတ်ပါဝင်စားခြင်းမရှိကြဘူးပိပ္ပလိလူလည်းအရွယ်ရောက်လာတော့မိဘနှစ်ပါးကအိမ်တော်ပြုဖို့အကြိမ်ကြိမ်အခါခါတိုက်တွန်းပါတယ်ပိပ္ပလိလူလည်းကလည်းပဲအကြိမ်ကြိမ်ခါခါညင်းပယ်ပါတယ်မေတို့ဖေတို့ကျွန်တော်အိမ်တော်မပြုပြရစေနဲ့အမေတို့အဖေတို့အသက်ထင်ရှားရှိနေသမျှကာလပတ်လုံးကျွန်တော်အမေနဲ့အဖေကိုပြုစုလုပ်ကြွေးပါမယ်အမေနဲ့အဖေနဲ့ကွယ်လွန်သွားလို့ရှိရင်တော့တာယဟန်ပြုပါမယ်ဒါကြောင့်အိမ်တော်မပြုပြရစေနဲ့အကြိမ်ကြိမ်ခါခါညင်းပါတယ်မိဘနှစ်ပါးကလည်းဇွဲမလျှော့ဘူးအကြိမ်ကြိမ်ခါခါတိုက်တွန်းပါတယ်ကြတော့ပိပ္ပလိလူလည်းနားကြီးလာတယ်နားပူလာတယ်ငါယဟန်ဝိချင်တဲ့စိတ်အမတန်ထက်တန်နေဆိုတာမိဘတွေသိပါစေတော့ဆိုပြီးတော့အမတန်ချောမောလှပတဲ့ရွှေစင်ရုပ်လေးတစ်ခုထုလုပ်လိုက်တယ်ထုလုပ်ပြီးတော့ဒီရွှေသားအတိပြီးတဲ့ရွှေစင်ရုပ်ကလေးထုလုပ်လိုက်ပြီးတော့ဒီရွှေစင်ရုပ်နဲ့ဒီရွှေစင်ရုပ်မိန်းကလေးလောက်ချောတဲ့အမျိုးသမီးလောကမှာရှိရင်တော့ကျွန်တော်အိမ်တော်ပြုပါမယ်တကယ်လို့ဒီရွှေစင်ရုပ်နဲ့တူတဲ့ဒီရွှေစင်ရုပ်လောက်ချောမောလှပတဲ့အမျိုးသမီးလောကမှာမရှိဘူးဆိုရင်တော့ကျွန်တော်အမေတို့ဖေတို့တည်တဲ့အထိမဆောင်ရစေနဲ့မတွေ့တဲ့အချိန်ကစပြီးတော့ချက်ချင်းပဲသာသနာ့ဘာဝင်ပြစေယဟန်ပြုပြရစေအဲဒီလိုပြောတော့မိဘတွေကလည်းပဲငါသားဟာတန်တရားကျင်လေစဉ်ကကုသိုလ်ကောင်းမှုတွေကိုတူးတဲ့လုပ်ခဲ့တာတော့မဟုတ်တန်ရဘူး
အတူတကွကုသိုလ်ပြုပဲပါရမီဖြစ်ပဲတော့ရှိမှာပဲငါသားဟာဘုံကံရှိတဲ့ပုဂ္ဂိုလ်ပဲငါသားနဲ့ထိုက်တန်တဲ့ရွှေစင်မန္တမီတွေ့ကိုတွေ့ရမယ်ဆိုပြီးတော့ဒီရွှေစင်ရုပ်ကလေးကိုယထာပေါ်တင်ပြီးတော့အနေနဲ့ရရလှည့်လဲပြီးတော့အရှာထွက်လိုက်ပါတယ်အဲ့ဒီမှာမေဘဒ္ဒါကိုသွားပြီးတော့တွေ့တယ်ဆိုကြပါစို့မေဘဒ္ဒါရဲ့မိဘတွေနဲ့တွေ့ဆုံပြီးတော့အကျိုးအကြောင်းပြောပြတော့မေဘဒ္ဒါရဲ့မိဘတွေကလည်းသဘောတူလက်ခံပါတယ်ပိပိတိလူလင်စီကိုလည်းပဲရွှေစင်ရုပ်လောက်ချောတဲ့ရွှေစင်ရုပ်ထက်တောင်းမှအစာပေါင်းတောင်းသိဂရေဂရာချီပြီးတော့ချောတဲ့မိန်းကလေးတယောက်လောကကြီးမှာရှိနေပါပြီနားဖောက်ခဲ့ပြီးပါပြီလို့ပြောတော့ပိပိတိလူလင်တော်တော်စိတ်ညစ်သွားပါတယ်ဟိုဘက်ကမေဘဒ္ဒါလည်းပဲစိတ်ညစ်သွားပါတယ်မေဘဒ္ဒါကလည်းပိပိတိလူလင်နဲ့အလားတူပါပဲသူ့ရဲ့မိဘတွေကအိမ်အောင်ပြုဖို့ပြောတော့မပြုပြရစေနဲ့အမေတို့အဖေတို့တက်ထင်ရှားရှိသမျှအပြူကြီးဘွားနဲ့ပြုစုလုပ်ကြည့်ပါမယ်အမေတို့အဖေတို့သေလွန်သွားရင်တော့သမီးယဟမပြုပါမယ်အဲ့ဒီလိုစိတ်တူကိုယ်တူတွေဖြစ်ကြပါတယ်အခုတော့သူတို့နှစ်ဦးလာပြီးတော့တွေ့နေကြပြီဒီတော့ပိပိလိလူလင်ကလျှို့ဝှက်စာတစ်စောင်ရေးပြီးတော့သူ့ရဲ့လူယုံတော်တယောက်နဲ့မေဘဒ္ဒါစီပို့ခိုင်းလိုက်တယ်မေဘဒ္ဒါကလည်းပဲလျှို့ဝှက်စာရေးပြီးတော့လူယုံတော်တယောက်နဲ့ပိပိလိလူလင်စီကိုစာအပို့ခိုင်းလိုက်ပါတယ်သူတို့ရေးထားတဲ့စာတွေကအဓိပ္ပာယ်အတူတူပါပဲပိပိလိလူလင်ရေးတဲ့စာကတော့ချင်းနမမေဘဒ္ဒါသင်ဟာသင်နဲ့အမျိုးဆက်ချင်း